ရောက်ကြခိုင်းနေပါပြီအားလုံးပဲမင်္ဂလာပါဆိုတော့ဒီနေ့ကင်မရာမန်တယောက်ငားတာလေဆိုတော့ဒီနေ့အပေါ်တက်မယ်ရှူရှောင်လုပ်မယ်အပေါ်တက်မယ်ဆိုတော့ဒီစည်းစုံလေးပေါ့ဗျာရှိတာလေးလောက်ရအောင်ဒါစတောင်းပွိုင်းမှာချိန်ရမယ်ညင်းတက်တဲ့ခါကျရင်စတောင်းပွိုင်းမှာတနည်းအောင်ချိန်ပြီးလုံးလုံးเนาะเนาะအပေါ်တက်ပြီးလုံးလုံးတိုက်ကိုမလေးတော့လာတော့ကိုမင်းကဂရစ်တော့ခိုင်းတယ်ဒီမှာ on off လို့တခုရှိတယ်ဒါကမှရောက်ပြောင်းဆိုဒီလေတဲ့နားကိုအဲဒီမှာအေးဒီလိုဆိုရအေးဟုတ်တယ်ဟုတ်တယ်တော့ဒီနေရာကိုဂရစ်တော့မယ်နော်အဲ့ဒါလीဂရစ်တော့ဘုဒူရမင်းကလေဘာမှမလုပ်ရသေးဘူးဒူရရာနေတော့ဟိုကျွန်တော်တို့ကလေရုံးကခိုင်းလို့သာလုပ်တာဒါတွေကဟိုကတက်ကနီရှင်လည်းမဟုတ်ဘူးဘောင်းဘောင်းလွတ်တယ်နော်ဆိုတော့အဲတုတ်တယ်ပေါ့နော်အဲတုတ်တယ်ပေါ့去了เฮ้ยไอ้แดนนี่ย้ายไปเปลี่ยนแน่จ้ะเมนี่ก็ပြောတယ်နင်းไอ้แดนကိုရှောက်မကစားနဲ့အာဒုက္ခပဲတော့ရီဒါအဲ့လိုနဲ့ย้ายပြီးကြတာတော့ဒီမှာဒါအန်တနာပေါ့နော်ဟုတ်ဟိုလိုက်ရှာမဂနက်ထရွန်မဂနက်ထရွန်อ่ะရှေ့ဟိုထဲမှာလဲရတာမဟုတ်လားအောက်ထဲမှာလဲရတာမဟုတ်လားအားလည်းမသိဘူးအောက်ထဲအောက်မှာလဲရတာဒီပုံမှာမဟုတ်ဘူးအဲ့ဒီတလောက်ပါတလောက်လောက်လीမဂနက်ထောင်းอ่ะโอเคได้เออโอเวอร์ดีไปเนี่ยจะเปลี่ยนไปเลยเสียเปลี่ยนอ่ะเปลี่ยนอ๋อปะมั้ยเนี่ยแพลนบิวโดแฟรนด์บิวโดณีวินญิงนี่ณีวินญิงนี่ลีซ้อนล่ะมึงดีๆมางาโหอ่ะโหอ่ะผิดล่ะตรอมไม้เนาะตรอมไม้ดิโอเคพอตัดไปတော့ตัดกระเมี้ยนย่าတာဗောဗျာအရာရှိနှစ်ယောက်ဒီကောင်လဲပါတယ်ဒီကောင်လဲပါတယ်အခုတည်းကမှာအကောင်လဲပါတယ်ကဲညစ်ရှင်းညစ်ဆင်းလို့ရပြီအကောင်နေကျွန်တော်စိတ်နာနေပြီအာမော်နေကျွန်တော်စိတ်နာနေဒီစီလေးရဆောင်းလိုက်တယ်လीဗျာတင်းမောင်းဟိုးပေါ်ဆုံးကနေပြီးတော့ဒီမှာလीမှာလीအညာခုချောရာသီလူကောင်းတော်လေးဒီမှာလှုပ်စရာရှိအတက်လှုပ်ပြီးတော့ဗီဒီယိုလေးလှုပ်ရအောင်တက်တာပါ